ne papon kayan atwin ma shi de mae wan chin ne apa win chin ne le khu la aw kan chi ywa 30 law ga kyin data gan ni suwe pi lo data rin win ya a che cha tat sakan ti sao ni thain bi ani ba chi ywa ri go lat na ji de pik khat mu ri pi lo ni de atwa a ri tat sakan shwe pyang pe bu ma ni ga ma nat pai ma san na thut paw khe ja ba de a ri tat sakan ga pi khe de december la san yet twi ga ma sa tin pi lo data rin chi ywa ri bat go lat na ji pik khat da ri pi lo da ja data gan ni sapha yait tain chei မရိပ်သိမ်းနိုင်တော့ဘဲနဲ့မိသားစု200လောက်ရွှေ့ပြောင်းနေထိုင်ပြီးတော့စစ်ဘေးရှောင်နေရာအကြောင်းကိုဒေသခံတွေကပြောပါရရှင်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာရှိတဲ့ပြည်သူ့စစ်အဖွဲ့ဝင်နေအိမ်တချို့နဲ့ရုံးတို့ကိုလက်နက်ကင်လူတစုကဒီကနေ့မနက်ပိုင်းမှာလက်နက်ကြီးလက်နက်ငယ်တွေနဲ့လာရောက်ပြီးတော့ပစ်ခတ်ခဲ့ကြောင်းမူဆယ်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနကနေသိရပါရတယ်။ပစ်ခတ်မှုနဲ့ပတ်သက်ပြီးတော့မူဆယ်မြို့နယ်ထွေထွေအုပ်ချုပ်ရေးမှူးဦးသူရင်ကလူတွေတော့ဘာမှမဖြစ်ပါဘူး။ပြည်သူစစ်တွေရဲ့နေအိမ်တွေကိုအပြင်ကနေလက်နက်နဲ့ပစ်တာပါလို့ပြောပါရယ်အလားတူမူဆယ်မြို့စွမ်စော်ရက်ကွက်မှာရှိတဲ့တာမွန်ငယ်ပြည်သူစစ်နဲ့ပြင်းစာပြည်သူစစ်အဖွဲ့တွေနေထိုင်ရာနေအိမ်တွေကိုပျောက်ကြားဝတ်စုံဝတ်ထားတဲ့လက်နက်ကင်လူတစုကမော်တော်ယာဉ်နဲ့ရောက်လာပြီးတော့40မမဘုံသီးတွေလက်နက်ငယ်တွေနဲ့လာရောက်ပြီးတော့ပစ်ခတ်ခဲ့ကြောင်းအထွေထွေအုပ်ချုပ်ရေးမှူးဦးသရင်ကပြောပါရယ်လက်နက်ကြီးငယ်တွေနဲ့ပစ်ခတ်မှုကြောင့်ထိခိုက်ဒဏ်ရာရရှိသူမရှိပေမဲ့လည်းနေအိမ်ခြံဝင်းတကားမှန်တကားတို့အနေငယ်ပျက်စီးခဲ့ကြောင်းကိုသိရပါရယ်ရှင်ဒီသမလ30ရက်နေ့ကဖွဲ့စည်းလိုက်တဲ့ COVID-19 ကာကွယ်ဆေးဝယ်ယူရရှိရေးရမုံငွေစီမံခန့်ခွဲမှုဆက်ကော်မတီကရမုံငွေကိုနေပြည်တော်ကမြန်မာစီးပွားရေးဘဏ်မှစာရင်းဖွင့်ပြီးတဲ့နောက်နိုင်ငံတော်အစိုးရကမတီရမုံငွေကိုနိုင်ငံခြားငွေရင်းမှာကျပ်338ဘီလီယံနဲ့ညီမျှတဲ့အမေရိကန်ဒေါ်လာတန်250နဲ့မြန်မာငွေစီးရင်းမှာငွေကျပ်တန်1000ကိုစတင်ပြီးတော့ထည့်သွင်းထားပေးမယ်လို့စီမံကိန်းဗဏ္ဍာရေးနဲ့စက်မှုဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်ဒါကြောင့်ကာကွယ်ဆေးဝယ်ဖို့ပြည်ရင်းပြည်ပကပါဝင်လှူဒန်းလိုတဲ့ပြည်သူတွေအဖွဲ့အစည်းတွေအနေနဲ့နေပြည်တော်မြန်မာစီးပွားရေးဘဏ်က COVID-19 ကာကွယ်ဆေးဝယ်ယူရရှိရေးရမုံငွေနိုင်ငံခြားငွေစင်းအမှတ် EDC 600012နဲ့မြန်မာကျပ်ငွေစင်းအမှတ် OA 013733ကိုထည့်ဝင်ပြီးတော့လှူဒန်းနိုင်တယ်လို့ဆိုပါတယ်ရှင်ရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့လူခွင့်ရေးချိုးဖောက်ခံရမှုတွေအတွက်တောင်းဆိုဆန္ဒပြလို့ဖမ်းရမ်းထုတ်ခံထားရတဲ့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတမကများအဖွဲ့ချုပ်ကျောင်းသားတို့အခွင့်အရေးကာကွယ်ရေးတာဝန်ခံကိုဖုံးမြင့်ကျော်ကိုဇန်နဝါရီလ5ရက်နေ့နေ့လယ်ပိုင်းမှာရဲတပ်ဖွဲ့ကဖမ်းဆီးလိုက်ပါတယ်။ကိုဖုံးမြင့်ကျော်ကိုနိုင်ငံတော်အကြီးညိုပြက်စီမှုပုံမှန်95ကကြီးကာကွယ်တို့နဲ့မန္တလေးမြို့အမရပူရာမြို့နယ်တရားရုံးနဲ့အောင်မြေသာဇံမြို့နယ်တရားရုံးတို့ကဖမ်းရမ်းထုတ်ထားတာပါ။တနိုင်ငံလုံးမှာရခိုင်အရေးတောင်းဆိုဆန္ဒပြလို့ဖမ်းဆီးထိန်းသိမ်းခံရသူ15ယောက်ရှိနေပြီးတော့ဝရမ်းနေကြောင်းထွက်ပြေးတိမ်းရှောင်နေရသူကတော့အယောက်30လောက်ရှိပါတယ်။ဖမ်းဆီးထိန်းသိမ်းခံကျောင်းသားအများစုကိုနိုင်ငံတော်အကြီးညိုပြက်စီမှုပုံမှန်95ကာကြီးခါခွေးတို့နဲ့အများဆုံးဆွဲဆိုထားပြီးတော့ငိမ့်စုစီဥပဒေပုံမှန်19တဘာဝဘေးအန္တရာယ်ဆိုင်ရာဥပဒေတို့နဲ့လည်းတရားစွဲထားပါတယ်ရှင်။ရန်ကုန်မြို့ရဲ့အထင်ကရလက်လီလက်ကားဈေးကြီးတစ်ခုဖြစ်တဲ့ယူဇနာပလာဇာဈေးကြီးကိုဇန်နဝါရီလ6ရက်နေ့ဒီကနေ့မနက်ပိုင်းကနေစပြီးတော့ COVID စီးမြင့်စီးကန်းနေတဲ့အညီပြန်လည်ပြီးတော့ဖွင့်လှစ်လိုက်ပါတယ်။ယူဇနာပလာဇာအုပ်ချုပ်မှုတာဝန်ခံဦးမမင်းဆိုးကကျမကြီးဌာနဘက်ကချမှတ်ထားတဲ့စီးမြင့်စီးကန်းနေတဲ့အညီပြန်ဖွင့်တာပါ။အားလုံးကိုလည်းညွှန်ကြားချက်နဲ့အညီနေထိုင်ကြဖို့တိုက်တွန်းမှုတွေပြုလုပ်ထားပါတယ်လို့ပြောပါတယ်။ယူဇနာပလာဇာဈေးကြီးမှာဆိုင်ကန်းပေါင်းကတော့2800လောက်ရှိပြီးတော့ဒီကနေ့မှာဆိုင်ကန်း900လောက်လာရောက်ပြီးတော့ဖွင့်လှစ်တယ်လို့သိရပါဗျ။ဈေးကြီးကို2020ပြည့်နှစ်စက်တင်ဘာလမှာ COVID-19 ရောဂါအခြေအနေကြောင့်ပိတ်ထားခဲ့ရတာလည်းဖြစ်ပါရဲ့ရှင့်။မန္တလေးတိုင်းသာစီမြို့နယ်မေထီလာတောင်ကြီးကားလမ်းမိုင်တိုင်31မြင်းဆောင်4နဲ့5ကြားတွဲတက်ဆုံစစ်ဆေးရေးဂိတ်မှာဇန်နဝါရီလ4ရက်နေ့ညကပစ္စတိုသက်3လက်နဲ့ကြီးစံ250ဖမ်းမိတယ်လို့တွဲတက်ဆုံစစ်ဆေးရေးဂိတ်ကတာဝန်ကျရဲအရာရှိကပြောပါရဲ။လက်ရှိမှာတော့ဂွင်းဆက်တရက်ခံနေဖော်ထုတ်နေစေလို့ပြောပါရဲ။တောင်ကြီးဘက်ကဆင်းလာတဲ့မန္တလေးမြို့အောင်မြေသာဇံမြို့နယ်မှာနေထိုင်တဲ့မောင်းလာတဲ့ခီးတယ်မပါမြို့မြန်မာရင်လိုင်းကကားနဲ့တက်ဆောင်လာတဲ့ရေရန်ခေါဆွဲကြောက်ဖားအတွင်းမှာအနက်ရောင်ကော့တက်တာနဲ့ထည့်ထားတဲ့ပစ္စတိုတနက်3လက်ကြီးအိမ်3ခုကြီးစံအတောင်250တို့ကိုဖမ်းဆီးရမိခဲ့တာပါဒါနဲ့ပတ်သက်လို့သက်ဆိုင်ရာနယ်မြေရဲစခန်းမှာအမှုဖွင့်သွားမယ်လို့ဆိုပါတယ်ရှင်ကရင်ပြည်နယ်မြောက်ရီမြို့မှာကိုဗစ်ကာလမှာmax မတက်စင်တဲ့သူတွေကိုတန်ငွေ200ကျပ်နဲ့တင်ရိုက်တာတွေကိုပြုလုပ်နေပါတယ်။ဒီကနေ့ဇန်နဝါရီလ6ရက်နေ့မနက်ပိုင်းမှာကျမကြီးဌာနကဥဆောင်ပြီးတော့စီပင်တရားရေးအဖွဲ့မြန်မာနိုင်ငံရဲတပ်ဖွဲ့အုပ်ချုပ်ရေးဆိုင်ရာနဲ့
တက်ဆိုင်ရာအဖွဲ့တွေကနေပူးပေါင်းပြီးတော့မြဝရီမြို့လူထုတက်တဲ့နေရာဖြစ်တဲ့မြဝရီမြို့ဘေးနောင်ဇေကြီးကျွန်းတော်ဇေကြီးကြံကင်းဇေကြီးနဲ့ညာဇေကြီးတခြားဇေတွေကိုမတ်မတက်စင်တဲ့သူတွေကိုဝင်ရောက်ပြီးတော့စစ်ဆေးတိုက်ရိုက်တာဖြစ်ပါတယ်။တရန်လို့ရတဲ့ငွေတွေကစီမံတန်ငွေအဖြစ်၁၅၀ကျပ်ပေးသွင်းပြီးတော့ကျန်တဲ့၅၀ကျပ်ကိုတော့မတ်ပြန်ဝယ်စနစ်နဲ့ပြုလုပ်နေတာပါ
Anje Kakan Gavare. Miauri Muma, Covid Gusset, Luna Susuba, Niniaro, Nayajo, Seonsen Lunagaro, Lia, Nibane, Gutaze, Lunagaro, the Yali Unet, the Sondu, the Yashibarish. Jami, Lana, Donza go, Lane Shoutari, so be your Sesu, Cantayare, Eari Dine, Didier Mune, Liji Yuaga, Jansia, Mugu, January Lang, Nayaniga, a Jane Chows at the Jane Yap, Young Jane Epsit, Pianle Biro, Sissi, Mimi and Arigo, Pilo Kebare. A moon about that Biro, Chows at the Jane Yap, Young Jane Ma, a seaway Madansa, Oma, Lama, Totare, Jansia, Lama go, that the Epsit, then the Madin, then the Yayunga, Sumpiacha, Chagera, Pitelu, the Yaswe, Cantayare, Jansia, Shinny, Ukeman, Winga, DVB go, Biobare. အမှုနယ်ပတ်သက်ပြီးတော့အစည်းအဝေးမှတ်တမ်းစာအုပ်ကို62ကြိမ်မြောက်ရုံးကြိမ်မှာတင်ခဲ့တဲ့အတွက်ပြန်လည်စစ်ဆေးမေးမြန်းရမယ့်အခွင့်အရေးတွေဆုံးရှုံးရတယ်လို့ဆိုပါတယ်။လာမယ့် 62ကြိမ်မြောက်ရုံးကြိမ်ကိုဇန်နဝါရီလ20ရက်နေ့ကိုပြန်လည်ပြုတ်ချင်းဆိုထားပြီးတော့အဲ့ဒီရုံးကြိမ်မှာဆွဆွဲခံထားရသူကြောင်းအကျိုးတော်ဆောင်အဖွဲ့ဝင်ဦးခင်စိန်ကိုစစ်ဆေးမေးမြန်းတာတွေပြုလုပ်တော့မှာဖြစ်တယ်လို့သိရပါတယ်ရှင့်။ ကိုဗစ်ကာလမှာအကန့်အသတ်နဲ့ပဲဖွင့်ထားတဲ့မြန်မာတရုတ်အဓိကကုန်သွယ်ရာရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မန်ဝန်းကိတ်ကိုမနေ့ကနေ့စတင်ပြီးတော့နှစ်ဆက်လေးနာရီအဝင်အထွက်စမ်းသပ်ကာလာဆယ်ရက်ကိုပထမအဆင့်အနေနဲ့မနေ့ကစတင်ပြီးတော့စမ်းသပ်ဖွင့်လှစ်စာမျက်နှာနေပြီးလို့မူဆယ်ရင်ထိန်တပ်ဖွဲ့ကတာဝန်ကျဂျင်တိန်တူကပြောပါတယ်ပထမနေ့ဖြစ်တဲ့ဇန်နဝါရီလ9ရက်နေ့မ
ဒီနေ့ကတော့ဒီပဲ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 ဒီနေ့ကတော့ဒီပ
ကျွန်တော်တို့ရဲ့မြို့နယ်25ခုမှာထပ်နေတဲ့မဲဆင်းရည်နေနဲ့မဲမတ်သမားမှုဖြစ်စေတိုင်းနဲ့ဆိုတဲ့မဲဆင်းတွေကိုတမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဇန်နဝါရီလ9ရက်နေ့ညပိုင်းမှာထပ်မံပြီးတော့သတင်းထုတ်ပြန်ထားပါတယ်။ကိုကြည်မြောင်အနေနဲ့ထုတ်ပြန်လိုက်တဲ့အဲ့ဒီထုတ်ပြန်ချက်ထဲမှာတော့မောင်မဲ၊လဲချား၊ပရူဆို၊မဲဆက်၊ရှားတော်၊တာပေါင်း၊တနုပြူ၊ညောင်တုံ၊ညာဦး
Yangtze, Buda O, Morbine, Yangin Munery Pau in Lagera Pipare. Sisit Dushi Jadi and Ine, May Matama Mup Punine, Tani and Messin, a ye drane, May Matama Mup Pinine, Sure, Messin, a ye dressuva, Nade, Natang, Shitout, Chawa Shikugo, Dushigate Lusubare. Piranzu Juka Welcome Machine Aro, Damaroga, Sese Nide, Messi and Iha, no Malashi and it Juka Wema, a thumb pugate. Now so Messi and Wu, a chicken tara, Mahobudo, Jinya Tavare. Yamanang and my Jimba, Bizi Gede, Natantase, Pinne, Juka Weha, Jotin, Mapitanari Nit, Jon Drigay Adalu, Natan Sanga, Kunit Juka Weka Lari Dongale, Messi, Mangambo, Donze Yaganunda, Ama Kanai Nelu, Juka Welcome Machine Okota, Uti Ega, Pioge Beme, Damaro Nine, a Kulumio, Sisi Dabu Mushige Bau. ဒီကောက်ပွဲလေးလာစောင့်ကြည့်တဲ့အရက်ဖက်အဖွဲ့အစည်းတွေကတော့ကော်မရှင်မှာအားနည်းချက်တချို့ရှိခဲ့တာမှန်ပေမဲ့နေရာတိုင်းမှာမတမာမှုဖြစ်ခဲ့တာမျိုးတော့မဟုတ်ဘူးလို့သုံးသပ်ပြောပါတယ်ရှင်။ January 4日နေ့ည9:00နာရီကနေ January 5日နေ့ည9:00နာရီအထိတက်ခွဲနမူနာစုစုပေါင်း19,986ကိုစစ်ဆေးပစ္စည်းခဲ့ရမှာ COVID-19 လူနာသစ်6လေးဆယ်ခုနှစ်ယောက်ထပ်မံပြီးတော့တွေ့ရှိခဲ့တာပါ။မြန်မာနိုင်ငံမှာ January 5ရက်နေ့ည9:00နာရီအထိ COVID-19 အသစ်ပြုလူနာစုစုပေါင်းကတော့တသိန်း2,986ယောက်နဲ့ဆေးဝါးကနေပြီးတော့ဆင်းဝင်ရရှိသူပေါင်းကတော့တသိန်း1,086ယောက်ရှိပြီလို့ကျန်းမာရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ရ
စကိုင်းတိုင်းချောင်းမြို့နယ်ခင်မွန်ကျေးရွာကြေးလက်ကျမကြီးဌာနမှာတာဝန်ထမ်းဆောင်နေတဲ့ဘတ်စုံတာဖွားဆီယမကဇန်နဝါရီလ၄ရက်နေ့ကကိုဗစ် 19ပိုးတွေ့ရှိခဲ့ပြီးတဲ့နောက်သူနဲ့ထိတွေ့ခဲ့တဲ့လူနာတွေကိုစုံစမ်းရှာဖွေနေပါတယ်။ပိုးတွေ့ရှိသူတာဖွားဆီယမဟာခင်မွန်ကျေးရွာမှာဇန်နဝါရီလ၁ရက်နေ့ကကလေးငယ်များနဲ့ကိုယ်ဆောင်မိခင်တွေကိုကာကွယ်ဆေးထိုးနှံခဲ့တဲ့အတွက်ကြောင့် ထိတွေ့ခဲ့တဲ့သူအားလုံးကိုမြို့နယ်ကျန်းမာရေးဦးစီးဌာနနဲ့တပ်ဆိုင်ရာတာဝန်ရှိသူတွေကစုံစမ်းရှာဖွေနေကြတယ်လို့ချောင်းမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှကျန်းမာရေးမှုဦးပြေဖြိုးအောင်ကပြောပါတယ်။လက်တလုံးစင်းရင်အရာပိုးတွေ့ရှိသူနဲ့ထိတွေ့ခဲ့တဲ့မိသားစုဝင်တွေလှုပ်ဖော်ကင်ဘတ်တွေပတ်ဝန်းကျင်ကလူတွေအားလုံးပေါင်းအနည်းငယ်60000ရောက်ရရှိထားပြီးတော့သူတို့ကိုပို့စစ်ဆေ
လို့သိရပါတယ်။ချောင်းမြို့နယ်မှာ COVID-19 ပိုးတွေ့ရှိလူနာ30ရှိခဲ့ပြီးတော့လက်ရှိကုသမှုခံယူနေတဲ့သူကတော့9ဦးရှိတယ်လို့သိရပါတယ်ရှင်။မန္တလေးတိုင်းမေတီလာမြို့နယ်တောမကြီးဝါဇေကုံဖုံးတော်ကြီးကျောင်းတိုင်းအတွင်မင်္ဂလာဒီပါကျောင်းဆောင်မြောက်ဘက်မှာဇန်နဝါရီလ5ရက်နေ့ကတကွန်တိုင်းတဲဖို့မြေချင်းတူရာကနေစစ်ကြံဘုံဒီဟောင်းလေးလုံးတွေ့တယ်လို့မိတိလာအမှတ်နှစ်ရေစခန်းကနေသိရပါဗျ။ဒီဘုံဒီဟောင်းလေးလုံးကိုတော့စစ်မြေပြင်အင်ဂျင်နီယာတက်ကိုလွှဲပြောင်းပေးအပ်လိုက်ပြီလို့ပြောပါဗျ။ဘုံဒီရီကအလျားလေးလက်မှလုံပတ်၈လက်မှရှိတဲ့ဒုတိယကဘာစစ်ကြံဘုံဒီရီဖြစ်တယ်လို့ဆိုပါတယ်ရှင်။ရန်ကုန်တိုင်းဒေသကြီးတေယူပို့ဆောင်ရေးကြီးကြပ်ကွက်ကွဲမှုအာဏာပိုင်အဖွဲ့ YRTA ကနေရန်ကုန်ကိုကိုကျွန်းခီးစင်တွေကို2020ခုနှစ်ထဲကအစတင်ပြေးဆွဲခဲ့တာဖြစ်ပြီးတော့သရုတ်ထအကြိမ်ပြေးဆွဲတဲ့ခီးစင်ကိုတော့ဇန်နဝါရီလ6ရက်နေ့မနက်ပိုင်းကပြန်လည်ပြီးတော့ပြေးဆွဲခဲ့ပါတယ်။ဒီခီးစင်မှာအစိုးရဝန်ထမ်းတွေရဲတပ်ဖွဲ့ဝင်တွေနဲ့စီပင်အလုပ်သမား62ဦးပါဝင်ပါတယ်။ဒါ့အပြင် YESC မီလီအထောက်ကူပစ္စည်းတွေ၊နေဆက်စီပင်ကုန်ပစ္စည်းတွေနဲ့တက်မတော်ကုန်ပစ္စည်းတန်းချိန်ပေါင်း350လောက်ပါဝင်တယ်လို့ YRTA တွဲဘက်အတွင်းမှဦးလာအောင်ကပြောပါတယ်။လက်ရှိရန်ကုန်ကိုကိုကျွန်းခီးစင်ကိုရန်ကုန်တိုင်းအစိုးရအစီအစဉ်နဲ့ YRTA အဖွဲ့ကပူးပေါင်းစီစဉ်တာဖြစ်ပြီးတော့ခီးစင်တစ်ခါကိုငွေကျပ်သိန်းပေါင်း350နဲ့သင်္ဘောကိုငှားရမ်းပြီးတော့ပြေဆွဲတာလို့ပြောပါရရှင်။မွန်ပြည်နယ်ရေးမြွနယ်လင်းကွေးဟောင်းအနီးရေးမော်လမြိုင်တွားကာလမကြီးပေါ်မှာဇန်နဝါရီလ5ရက်နေ့ည10နာရီလောက်မှာရဘာတသားတွေတင်ဆောင်ထားတဲ့ကုန်ကားနဲ့စီပေါက်စာကားတို့တိုက်မိခဲ့ကြပါရယ်။ရှင်းတိုက်မှုကြောင့်စီပေါက်စာရင်ပေါင်းပြင်းထန်စွာတန်ရာတွေရရှိခဲ့တယ်လို့ဆိုပါရယ်။စီပေါက်စာရင်မောင်းနဲ့ရင်အကူကကားထဲမှာပိတ်မိနေပြီးတော့ကယ်ဆယ်ရေးမိသက်သမားတွေနဲ့အရေးပေါ်လူနာတင်ရင်ကယ်ဆယ်ရေးသမားတွေကကယ်ထုတ်လိုက်နိုင်ခဲ့ပြီးတော့ရေးမြွတ်ပြည်သူစေယုံကိုပို့ဆောင်ပေးလိုက်ခဲ့တယ်လို့ရေးမြွတ်မှာရဲစခန်းအရာရှိတဦးကပြောပါတယ်။ကုန်ကားဟာလမ်းဘေးမှာရပ်ထားတော့စီပေါက်စာကားကနေနောက်ကနေကြောတက်တုံးမှအခုလိုမျိုးမတော်တဆရင်တိုက်မှုဖြစ်ပွားခဲ့တာပါရှင်။အေရီတိုင်းပသိမ်မြို့နယ်ချောင်းသာမြို့မှာဇန်နဝါရီလ4ရက်နေ့ကဖမ်းမိခဲ့တဲ့ရခိုင်ပြည်နယ်ကဝင်ရောက်လာသူအထောက်အထားမဲ့ခုနှစ်ဦးကိုကိုဗစ်ပိုးရှိမရှိစစ်ဆေးခဲ့ရမှာမရှိကြောင်းအဖြေထွက်တယ်လို့မြို့နယ်အုပ်ချုပ်ရေးမှူးရုံးကသိရပါဗျ။ရခိုင်ပြည်နယ်ကဝင်ရောက်လာတဲ့အထောက်အထားမဲ့အမျိုးသား5ဦးအမျိုးသမီး2ဦးနဲ့သူတို့ကိုဆက်လီနဲ့လိုက်ပို့ပေးတဲ့လူ5ဦးစုစုပေါင်း12ဦးကိုကျန်းမာရေးဌာနကဇန်နဝါရီလ4ရက်နေ့နေ့လယ်ပိုင်းမှာစစ်ဆေးတာတွေကိုပြုလုပ်ခဲ့တယ်လို့ချောင်းသာမြို့နယ်အုပ်ချုပ်ရေးမှူးဦးကျော်သူက DPP ကိုပြောပါဗျ။အားလုံးကိုစစ်ဆေးကြည့်တော့ပိုးတွေ့ရှိတာမျိုးမတွေ့ရဘူးလို့ဆိုပါဗျ။ရခိုင်ပြည်နယ်ကအထောက်အထားမဲ့ခုနှစ်ဦးကိုလိုက်ပို့တဲ့စစ်တွေမြို့ဒေသခံ5ဦးကိုသက်ဆိုင်ရာဌာနဆိုင်ရာတွေကစစ်ဆေးတာတွေပြုလုပ်နေပြီးတော့အမှုဖွင့်ပြီးအရေးယူသွားမှာဖြစ်တယ်လို့ဆိုပါရရှင်။ကချင်ပြည်နယ်ပူတာအိုခရိုင်ခေါလံဖူးမြို့နယ်ဇီတန်းအုပ်စုရှင်းခေါရွာမှာနေထိုင်ကြတဲ့ဒေသခံပြည်သူတွေကကိုဗစ်ကာလအတွင်းစောင့်ဝင်အခက်ခဲနဲ့ရင်ဆိုင်နေရတယ်လို့ဒေသခံတွေက DVB ကိုပြောပါရတယ်။ရှင်းခေါင်ရွာဟာတရုတ်နယ်စပ်ကကျေးရွာဖြစ်ပြီးတော့ကိုဗစ်ကာလမှာနယ်စပ်ပိတ်နေလို့ဒေသခံပြည်သူတွေကစားရေးတောက်ရေးအခက်အခဲနဲ့ရင်ဆိုင်နေရတာပါ။ပူတာအိုဘက်ကစားအိတ်တွေထောက်ပံ့ပေးနေတဲ့ဆိုပေမဲ့လမ်းလျှောက်ပြီးတော့ခေါင်းနဲ့သုံးရက်ခရီးထမ်းနေရပြီးလားနဲ့မြင်ငှားမယ်ဆိုရင်လည်းရှင်းခေါင်ရွာအထိတကောင်ကိုနှစ်သိန်းဝန်းကျင်ပေးရတော့ပြည်သူတွေကမတက်နိုင်ကြလို့အခက်အခဲအမျိုးမျိုးတွေ့ကြုံနေရတယ်လို့ဒေသခံဥမဖန်းစောင်းအောင်ကဆိုပါတယ်။ရှင်းခေါင်ဒေသခံတွေကမိသားစုဝင်ဝေးအဖြစ်ရှာကောပင်ကိုအတိအကျစိုက်ပျိုးရောင်းချခဲ့ကြပေမဲ့ကိုဗစ်ဖြစ်သွားတော့ဈေးကွက်လည်းမရှိဘဲနဲ့ရှာကောမရောင်းရတဲ့အတွက်ဆံမဝယ်နိုင်တဲ့မိသားစုတွေတောင်ရှိတယ်လို့ပြောပါရယ်။ရှင်းခေါင်ရွာဟာအင်ဂျီ200ဝန်းကျင်လောက်ရှိပြီးတော့လူမနေတဲ့အိမ်တွေနဲ့ဆိုရင်တော့အင်ဂျီ300နီးပါးရှိတဲ့ရေခဲဖုံးလွှမ်းရာကြီးရွာတစ်ခုလည်းဖြစ်ပါရယ်။ပူတာအုံမြို့ကနေရှင်းခေါင်ရွာအထိကားမော်တော်ဆိုင်ကဲနဲ့ဆိုရင်တော့2ရက်ခြေကျင်နဲ့ဆိုရင်တော့3ရက်ကြာလမ်းလျှောက်ပြီးမှရေခဲဖုံးလွှမ်းတဲ့ရှင်းခေါင်ရွာကိုရောက်ရှိတယ်လို့သိရပါရယ်ရှင်။
ထိုင်းနိုင်ငံဘန်ကောက်ဒေါမောင်းနယ်မြေထဲမှာတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား၁၈ဦးကိုဖမ်းဆီးရမိခဲ့ပြီးတော့ မြန်မာအမျိုးသမီးအမျိုးသား၁၈ဦးကိုဖမ်းဆီးရမိခဲ့တာလို့ဒေါမောင်းနယ်မြေရဲတပ်ဖွဲ့စခန်းမှုရန်ဆန်စွန်စင်ကသတင်းစာရှင်းလင်းပွဲမှာပြောပါရယ်စစ်ဆေးချက်အရသူတို့ကမြန်မာနိုင်ငံရခိုင်ပြည်နယ်ဘက်ကဖြစ်ပြီးတော့ထိုင်းနိုင်ငံတဲကိုပြီးခဲ့တဲ့ဒီဇင်ဘာလ၂၅ရက်၂၆ရက်နေ့ကပွဲစားကိုတဦးလျင်ဘတ်၆ထောင်စီပေးပြီးတော့တခရိုင်မဲဆောင်မြို့နယ်တော်လန်တဲကနေဝင်ရောက်လာတာဖြစ
Akulumu, a pankayara, Lusubare. Tainangama, Digane Generilla, Chowen, Topianja, a ya, Covid 19, Kusa Kayare, Shribyang, Lotama, Nauta, Kusa, Go Ushibiro, Susuba, Natangaya, Konasanga, Ushidua, Pika, Amyazugaro, Mima, a Lotamari Pitel, the aberration. Janata, Pide, Yabine, Dimosu, Munega, Bilami, Sayon, Simangango, Tasayaga, Quincin, Nebu, Bodi, Daganiga, so in Jabare. Kiabine, Dimosu, Munema, Tani Dang Arang, Tramet, Bilami, Sayon, Tisapo, Kiabine, Yini Muna, Mune, Komunimia, Nyonjamu, Uzitana, Dianciga, Dizamala Nasachaniga, Quincin, Biro, Toya, Biro, Lila, Kiraba. Dilo Quincin, Lilayama, Didaganigo, Atiba Bibene, Toya, Kemu, Abo, Didaganiga, so in Murishini, Apchebare. Bilami Sayon disarmed Niane, Namino da Wede, Lale Giomani Tine, Ubiaga, Downyari, Layari, Piacima, Soenlo, di Bilami Sayongo, Ganguata, Pete Lupiovare. Gayabine, Yinimuna Mune, Comunimia, Nunjamu, Uzitana, Dianciga. Dizamala Nasachaniga, Bilami Sayon, Quincent disarmed Niago, Toya Lila, Gajan, Dianci, Diawan Samenama, Popiagare. Dilo Quincent Mumale, Gayabine, Keda, Winijogo, Layo Diamond Jemashige, Bulule, Keda, Winijo. Ubos Guga, Dizamala Nasashi Niga, the Nindaudri, Mimianet Kama, Pijagi Varishan. Tainang and Levi, Samosa Komurema, Generila Nayani Managa, Langza, Si Opaque Biro, Mima, Lutamata Yak, Tisonga, Tai Lutamata Yak, Taya, Pienta, Yashi, Dwarilu, Tai Red, the Rima, Popia Tavare. Samosa Komu, Bango Yakwe, Nemi Shima, Shide, SDD, Thailand, Langza, Si Sayoma, Manega, Manachana, Lauga, Pakwe, Mila, Mupiapualu. Luna de Yene do, Toya Sese get a loo, Samosa con name ye da pue, Jeojiga, the Nindau de Gupiovare. Thank you, Pone Puncha got the chasa pisile Milan Duaja, and Ama, Athan Nasakona ne Jueshi, Muso, so do, Mema, Lutama, the Milan Dayarinet, they so ne Biro, Nauta, Athan Nasangane Jueshire, Tai Lutama, the Ule, Milan Kayaga, Pienta net Diane, Sayongo, and Miazon Bosan Tarelo, Jeojiga, Piovare. Pagwe Milan Muja. But then it's cheese on show nine beer, Lolose, Sayon Panshango, Sissi, Mimian Idelu, Jessica Napio Varishan.